အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးကတော့ဒီအခြေခံ basic seismology အကြောင်းကိုကျွန်တော်ဒီတူတူနဲ့ကျွန်တော်ရှင်းပြခြင်းတဲ့ဗီဒီယိုလေးဖြစ်ပါတယ်အဲ့တော့ဒီကျွန်တော်မရှင်းပြခင်မှာဒီဗီဒီယိုလေးကိုအရင်ကြည့်လိုက်ပါအဲ့တော့ဒီဗီဒီယိုလေးထဲမှာဘာတွေ့ရလဲဆိုရင်ကျွန်တော်တို့ငလင်သည်အချိန်တိုအချိန်ခဏလေးအတွင်းမှာပေါ့နော်အရာအလုံးကိုဖြစ်သွားစေနိုင်တဲ့ natural hazard တစ်ခုဖြစ်ပါတယ်အဲ့တော့ဒီငလင်ကြောင့်ပဲကျွန်တော်တို့ကဒီမီးလောင်မှုတွေဖြစ်တယ်ငလင်ကြောင့်ပဲကျွန်တော်တို့ land data တွေ infrastructure တွေပျက်စီးရတယ်ငလင်ကြောင့်ပဲကျွန်တော်တို့ဒီ soil liquefaction တွေဖြစ်ပြီးတော့အဆောက်အဦတွေပြိုလဲရတယ်နော်အဲ့တော့ငလင်ကြောင့်ကျွန်တော်တို့အဆောက်အဦတည်တည်ကြီးကြီးကျွန်တော်တို့ဘယ်နေရာမှမကြံထိခိုက်ဆုံးရှုံးမှုတွေဖြစ်ရတယ်ဒါတွေအားလုံးတို့ကျွန်တော်တို့ဒီငလင်ကကျွန်တော်တို့အမြဲတမ်းမေ့ထားလို့မရတဲ့ natural hazard တစ်ခုတည်းမှာပါတယ်အဲ့တော့ငလင်ကဘယ်လိုစပြီးတော့ဖြစ်ပေါ်လာလဲဆိုရင်ကျွန်တော်တို့ငလင်ဖြစ်ပေါ်စေတဲ့အကြောင်းရင်း၃မျိုးလောက်ရှိတယ်ပထမတစ်ခုကတော့ဒီကဘာမြေကြီးရဲ့ကြောက်သားတွေပေါ့နော်ကဘာမြေကြီးရဲ့ fall line တွေကနေပြီးတော့ကျွန်တော်တို့နှစ်စဉ်တို့ကရွေလျားနေတယ်ဒီရွေလျားမှုတွေကနေပြီးတော့ဖြစ်ပေါ်လာတဲ့ဒီ energy release ကိုကျွန်တော်တို့ငလင်လို့လည်းခေါ်လို့ရတယ်နောက်ပြီးတော့ကျွန်တော်တို့က volcano ပေါ့နော်မီးတောင်တွေပေါက်ကွဲလို့ဖြစ်လာတဲ့ဒီပေါက်ကွဲမှုအားကြောင့်ဒီကဘာမြေကြီးရဲ့တောင်လုံးမှုကိုလည်းငလင်လို့ကျွန်တော်တို့ပြောလို့ရတယ်တတိယတစ်ခုကတော့ဒီ human made ပေါ့နော်လူတွေကြောင့်ဖြစ်ပေါ်လာတဲ့ဥပမာဒီ nuclear ပေါက်ကွဲမှုကြောင့်ဖြစ်ပေါ်လာတဲ့ဒီတုန်ခါမှုတွေဒါတွေကိုကျွန်တော်တို့ငလင်လို့ခေါ်လို့ရတယ်အဲ့ဒီသုံးခုမှာဆိုရင်အဖြစ်များဆုံးကကျွန်တော်တို့ပထမတစ်ခုပေါ့နော်ဒီကဘာမြေကြီးရဲ့ကြောက်သားတွေနှစ်စဉ်ရွေလျားနေတယ်ဒီကြောက်သားရဲ့တစ်ခုနဲ့တစ်ခုနဲ့ပုတ်တန်းမှုတွေကြောင့်ကျွန်တော်တို့ဒီကဘာမြေကြီးမှာငလင်တွေကြီးကြီးမားမားငလင်တွေအများကြီးဖြစ်နေတယ်လက်တလောကပဲကျွန်တော်တို့ဒီတူရကီမှာဆိုရင်ဒီ2023ဒီနှစ်လပိုင်းမှာဖြစ်သွားခဲ့တဲ့ဒီငလင်မှာဆိုရင်အဆောက်အဦပေါင်းသိန်းတန်းရှိပြီးတော့ပြည့်စည်သွားရတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်မြန်မာနိုင်ငံကဒီစကိုင်းပြည့်ရွေ့ကျော်ကြီးကြီးမားမားရှိတယ်အဲ့ဒီစကိုင်းပြည့်ရွေ့ကျော်ကနေပြီးကျွန်တော်သေးသေးလေးထပ်ပြီးတော့ဒီပြည့်ရွေ့ကျော်လေးထပ်ပြီးတော့ရှိသေးတယ်အဲ့တော့ကျွန်တော်တို့နိုင်ငံဒီ high seismic zone ဖြစ်ပါတယ် high seismic zone ဆိုတာဒီငလင်ရဲ့တန်ကိုကျွန်တော်တို့ကအမြဲတမ်းဒီစိုးရိမ်နေတဲ့နဲ့အဲ့တော့ငလင်တစ်ခုဘယ်လိုဖြစ်ပေါ်လာလဲဆိုကျွန်တော်တို့ဒီကမ္ဘာမြေကြီးရဲ့ကြောက်သားတွေဒီ fall line တွေကနေပြီးကျွန်တော်တို့ဒီတစ်ခုနဲ့တစ်ခုနဲ့ပုတ်တိုက်သွားတယ်ဒီပုတ်တိုက်တဲ့ဒီ rupture force ကနေပြီးကျွန်တော်တို့ဒီကမ္ဘာမြေကြီးရဲ့မျက်နှာပြင်ကိုရောက်လာမယ်ဒီမျက်နှာပြင်ကနေပြီးကျွန်တော်တို့ဒီသူအားပြင်းပြတော့လောက်ပေါ့နော်အကွာဝေးတစ်ခုထိသူကသွားနိုင်တယ်ကြီးကြီးမားမားငလင်တွေဆိုရင်ကီလိုမီတာ1000-1200လောက်ထိသွားနိုင်တယ်ဒီကီလိုမီတာ1000-1200ဆိုတကယ်တော့အရန်ကိုဝေးတဲ့ကွာဝေးတစ်ခုပေါ့နော်ဥပမာဒီရန်ကုန်နဲ့မန္တလေးဆိုရင်ဒါကီလိုမီတာ600ကျော်ရှိတယ်အဲ့တော့ဒီငလင်ကြီးမားမားဆိုရင်ကျွန်တော်တို့အရန်အားပြင်းတဲ့ magnitude ပြင်းတဲ့ငလင်တွေဆိုရင်ရန်ကုန်မန္တလေးရဲ့ကွာဝေး2ဆလောက်ထိကိုသူ့ရဲ့ပြင်းအားရက်ခတ်မှုရှိနိုင်တယ်အဲ့တော့ငလင်ကကျွန်တော်တို့ natural hazards တွေအားလုံးထဲမှာအရန်ကိုကြောက်တဲ့ထဲမှာပါတယ်အဲ့တော့ငလင်တစ်ခုဖြစ်ပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာ wave တွေအများကြီးရှိတယ်primary wave တွေ secondary wave တွေနောက် surface wave တွေရှိတယ်အဲ့တော့ AD 136လောက်မှာဆိုရင်တရုတ်နိုင်ငံရဲ့ဒီပညာရှိတယောက်ကဒီ seismoscope ဆိုပြီးတော့သူကဖန်တီးခဲ့ဒီ seismoscope မှာကျွန်တော်ဒီငကားရဲ့ဒီပါးစပ်ကနေပြီးတော့ဒီတံပေါ်လုံးလေးတွေရှိတယ်အဲ့တော့ဒီတုံခါမှုကိုသူကခံထားရပြီဆိုရင်ဒီတံပေါ်လုံးလေးကအောက်ကိုပြုတ်ကျသွားတယ်ဒီတံပေါ်လုံးလေးတွေကိုအောက်မှာဒီဖားလေးတွေကနေပြီးကျွန်တော်တို့ဖန်ထားတယ်အဲ့တော့ဒီတံပေါ်လုံးရဲ့ဘယ်နေရာမှာပြုတ်ကျလဲပေါ့ကြည့်ပြီးကျွန်တော်တို့ရှေ့တုန်းကဆိုရင်ကဘာမြေကြီးရဲ့ငလင်ရဲ့ direction ကိုခံမှန်းခဲ့ကြတယ်ဒါပေမဲ့ဒီနေ့ခေတ်အခါမှာဆိုရင်တော့ modern seismograph တွေရှိတယ်ဒီတုံခါမှုတွေကိုကျွန်တော်တို့ voltage ကနေပြောင်းပြီးတော့ဒီ time နဲ့ displacement time နဲ့ solution စသဖြင့်ဒီ graph တွေများစွာထုတ်ပေးနေတဲ့ seismograph modern set တွေရှိလာဖြစ်တယ်အဲ့တော့ငလင်တစ်ခုရဲ့ပြင်အားဆိုကျွန်တော်တို့ကဒီ magnitude နဲ့သတ်မှတ်တရှိတယ်ဥပမာဒီ modify Macaulay scale လို့ခေါ်တယ်အဲ့တော့သူ့ရဲ့ scale က1ကနေပြီးတော့20ရှိတယ်ဒီငလင်ရဲ့ဒီပြင်အားကိုသတ်မှတ်တဲ့ scale တွေကတော့ကဘာကြီးမှာ3မျိုးလောက်ရှိတယ် MMI scale တို့နောက် JMA scale တို့ MSK scale တို့ပေါ့နော်ဆက်တဲ့ကျွန်တော်3မျိုးလောက်ရှိတယ်အတိအများဆုံးကတော့ဒီ number 1ဖြစ်တဲ့ MMI scale ပေါ့နော်အဲ့တော့ဒီဗီဒီယိုလေးကကျွန်တော်ဒီ basic seismology အကြောင်းကိုကျွန်တော်အချင်းချုပ်ပြီးတော့တူတူလေးနဲ့ကျွန်တော်ပြပြပေးတာဖြစ်ပါတယ်